ဒီမှာလုံးဝမင်းလာပါ DJI Movie ကနေជួសូលလိုက်ပါတယ်ဒီနေ့တင်ဆက်ပေးသွားမယ့်ဇာတ်ကားလေးကတော့ Zoropia ဆိုတဲ့ဇာတ်ကားလေးပဲဖြစ်ပါတယ်ဇឡាញ់ရဲ့ဆាម៉ာတော့လူသားတွေမဟုတ်ပဲទិល័យសាននេះទីណានេះកបាទឹកពួកကိုតិញញាម ਆ មកဖြစ်ပြီးတော့အသားစားត្រីសាននេះအទិយសားត្រីសាននេះအားလုံးဟာទូកបាကြီးတွေမှာပဲតិញញាមសានទីណានេះកេចပါရတယ်ခិမီတោតလာမှုចောင်းအသားစားត្រីសាននេះဟာတို့ရဲ့យ៉ိုင်းសេចတွေကိုထိန်းသိမ်းလာနိုင်ကြပြီးတော့အចားទិយសားត្រីសាននេះနဲ့အတူစီးបွားရေးដောင်းလှုပ်လာကြရပါတယ်ကျွန်တော်တို့ရဲ့အဓိကဇာတ်ကောင်ဖြစ်တဲ့ယုံမာလေးဂျူဒီကိုလည်းထမ်းမှန်តិញញាម ਆ មក ဂျူဒီရဲ့အိမ်မက်ကလည်းသူကြီးလာရင်အယံကိုတော်တဲ့ရဲရာရှိတောင်ဖြစ်ချိန်နေခဲ့ပြီးတော့ကဘာကြီးရဲ့မှရှိတဲ့မကောင်းမှုသူရဲတွေကိုလိုက်လံနှိမ်နင်းပြခြင်းသာပဲဖြစ်ပါတယ်။အမှန်တကယ်တော့ရဲတွေဆိုတာကအကောင်ကြီးခွန်အားကြီးတဲ့လက်ဆင့်နေပဲလုခွင့်ရတာဖြစ်ပြီးတော့ဂျူဒီလိုမျိုးသိနေတဲ့ရုံလေးကိုတော့ဘယ်သူကမှထဲစစ်ဆေးမှာမဟုတ်ပါဘူး။ဂျူဒီရဲ့မိဘတွေကဒီတောင်းကိုသိနေကြတာကြောင့်မို့လို့သူတို့ရဲ့မိသားစုလုံးကဖြစ်တဲ့မော်လာဦးနီပဲဆ ாய் ရောက်လာလို့ဆိုပြီးပြောင်းပြပြောဆိုနေကြကဂျူဒီရဲ့ဘက်မှာတော့ဘာလို့ပြောပြောရမနေကြပါဘူး။သူအယံဖြစ်နေတဲ့ရဲရာရှိအိမ်မက်ကိုလည်းစတင်အောင်တဲဖော်ခဲ့ပြီးတော့ သူတို့ရဲ့နေမျိုးလေးရဲ့မှာရှိတဲ့ရဲတင်တဲ့ဂျောင်ကိုလည်းတွားရောက်တက်ခဲ့ကပထမဆုံးလေးချင်းဝင်ဝင်လည်းရရှိလာခဲ့ပါဗျ။အချားတင်တဲ့သားလေးကအကောင်ကြီးတဲ့ကြံ့ဉွေဆင်းနေဖြစ်နေကြပြီးတော့ဂျူဒီတယောက်ကလွဲလို့အာလုံးအင်အားကြီးတံပါနေခဲ့ကြကလေးချင်းရဲ့ကောင်းဆောင်ကလည်းဂျူဒီရဲ့သိငရတဲ့ခန္ဓာကိုယ်ကိုသိတဲ့ဘောမကြလာပါဘူး။အတန်းကတင်ကြပေးတဲ့လေးချင်းငယ်တွေကဂျူဒီအတွက်တော့ခက်ခဲနေခဲ့ပြီးတော့အကောင်ကြီးတွေတော့သာဆင်ပြေနေခဲ့ကကြာလာတဲ့အခါမှာတော့ဂျူဒီဟာလူရောစိတ်ပါပင်ပန်းလာခဲ့ပါဗျ။ဒါပေမဲ့ဂျူဒီရဲ့မွေးရပါအချင်းတခုကတော့သူရဲ့အရှိမရှိနေတဲ့ခက်ခဲတဲ့အရဆိုရင်အရှုံးမပေးဘဲရအောင်လုပ်တတ်တဲ့ဆိုတာပဲဖြစ်ပါတယ်။ တင်ငန်းချင်းကြလာတာနဲ့အမယာဂျူဒီကအခြားသူတွေထက်လှ ጫ မှုမှမများဆလာခဲ့ပြီးတော့တင်ချပေးတဲ့တင်ငန်းသားတိုင်းကိုလည်းဂျူဒီကအမတ်မြင့်အောင်လှုပ်လာခဲ့ကနောက်ဆုံးချင်းမပေးတဲ့ရေရရှိဆောင်မွေးပွဲမှာတော့ဂုံထူးနဲ့အောင်းမြင့်သွားခဲ့ပါရဲ့သူတို့ရဲ့နေမျိုးလေးမှာခန္ဓာကိုယ်အသေးဆုံးရေရရှိဖြစ်ရဲ့ဂျူဒီကအမတန်းဝင်သွားခဲ့ပြီးတော့မျိုးတော်ဝင်ဖြစ်တဲ့မစ္စတာလန်ယွန်းကတော့အတိမတ်ပြုတ်စုပေးပွဲကျင်းပပေးခဲ့ရပါတယ်ဇူတိုပီးယားလိုခေါ်တဲ့မျိုးမသွားရောက်တောင်းဝန်ထမ်းဆောင်ရမယ်ဖြစ်ကြောင်းကိုလည်းကြေညာခဲ့လိုက်ကဒူဒီယာမျိုးတော်ဝင်ဖြစ်တဲ့ဒူမာလီမစ္စစ်ဘဲကလည်းဂျူဒီကိုဂုဏ်ပြုစုလေးချီးမြှင့်ပေးခဲ့ပါတယ်ဒီလိုနဲ့ပဲဂျူဒီကဇူတိုပ အ리고သားဖို့အတွက်လည်းချက်ချင်းပြင်ဆင်ခဲ့တာကျူဒီယားမိဖုရားတေကလည်းသူ့တို့ကဝန်နဲ့ဝမ်းသာဖြစ်နေကြကြပါတယ်ဇူရိုဗီယာကိုသွားမဲ့ယထားနဲ့ပဲကျူဒီကလိုက်သွားခဲ့ပြီးတော့ငယ်စဉ်ကသူရွှန်းကိုသွားချင်နေတဲ့မြို့ကြီးစီကိုလည်းထွားလာခဲ့လိုက်ကဟိုရောက်တဲ့အခါမှာတော့မြို့ထဲမှာရှိတဲ့အသေးဆုံးကြွက်တွေကအစည်းအုံတိတိစင်နေအထိပါရောက်နေခဲ့ကြပါတယ်ဒီမြို့မှာကနေရည်ဒေသလိုက်တိတိစင်နေအားလုံးကနေထိုင်မှုပုံစံတွေကိုပဲပြသနေခဲ့ကြပြီးတော့ဒီဖြစ်ပျက်တဲ့အားလုံးကိုလည်းကျူဒီကအံ့ဩသွားခြင်းနဲ့ကမြမကားတေကလိုမျိုးမယောင်မှုတဲ့ရန်ကုန်မြို့ကြီးကိုရောက်သွားခဲ့ပါတယ်သူနေရမယ့်ခန်းကိုလည်းအင်ဂျင်တိုကြီးတယောက်ကလက်ပြပေးခဲ့လိုက်ပြီးတော့ အခန်းလာကတော့ပုံမှန်ပေးရမယ်ဖြစ်ကြောင်းပြောနေခဲ့ကဒီလိုနဲ့ပဲဂျူဒီကတရားဝင်ခမ်းလီကိုငြားပြခဲ့ပါဗါးနောက်တစ်နေ့မှာတော့ဂျူဒီဟာတာဝန်ကျရတဲ့စကန်ကိုတွားရောက်ခဲ့ပြီးတော့သူ့တို့ဘားတာဝန်များပေးမလဲဆိုပြီးတော့ဆောင်းနေခဲ့ကတင်နဲသားတွေအားလုံးရဲ့ကောင်းဆောင်ဖြစ်တဲ့မစ္စတာကျွဲအီးကလည်းအားလုံးကိုစားတဲ့စကားပြောခဲ့ပါဗုဒိုဘီးယားမျိုးမှာကလိပ်စာပြောင်းဆုံးမှု24ခုရှိတယ်ဖြစ်ကြောင်းပြောပြနေခဲ့ပြီးတော့ဘသူကပဲနေ냐ကိုတွားရမယ်ဆိုပြီးတော့လဲတာဝန်ပေးနေခဲ့ကနောက်ဆုံးကျတဲ့ဂျူဒီကိုတော့ဘားတာဝန်မှမပေးခဲ့ပါဘူးဂျူဒီကမစ္စတာကျွဲအီးကိုပြန်စကားပြောခဲ့ပြီးတော့သူ့ကိုလည်းတာဝန်တစ်ခုပေးဖို့အတွက်နေဖြစ်ကြောင်းကိုလည်းပြောနေခဲ့က အကောင်သေးတဲ့အတွက်သူတို့စီမှာလုံးလို့ရတဲ့တာဝန်တစ်ခုပဲရှိရဲဆိုပြီးတော့လည်းထားမှပြောခဲ့ပါပါတယ်။အဲ့ဒီတာဝန်ကတော့မျိုးပုံမှာအချိန်တကြကြီးရထားတဲ့မော်တော်ယာဉ်တွေကိုလိုက်လံမှတ်ချက်ပေးရမယ့်တာဝန်ဖြစ်ပြီးတော့နေလေမုံးမတဲ့ကအချိန်မီပြီးအောင်လုပ်ဖို့အတွက်ဂျူဒီကိုတာဝန်ပေးခဲ့ပါဗါတယ်။ဂျူဒီကမစ္စတာကျွေးကြီးပေးလိုက်တဲ့ယင်တင်းရဲ့တာဝန်ကိုမြန်ဆန်စွာလွှဲဆောင်ပေးလိုက်ပြီးတော့တလေးဆန်းပြသောမှု၁၄ခုကိုလည်းသူကရှာဖွေချိန်နေခဲ့ကအဲ့ဒီအချိန်မှာပဲယင်ငယ်ချောင်းဆိုင်တဲ့ကိုခိုးချောင်းကိုပဲဝင်သွားတဲ့မြေခွေးတောင်ကိုဂျူဒီကလမ်းတွေ့သွားခဲ့ပါဗါတယ်။အဲ့ဒီမြေခွေးကအစင်ကြီးလေးရောင်းတဲ့ယင်ငယ်ချောင်းဆိုင်တဲ့ကိုဝင်သွားခဲ့ပြီးတော့သူ့ရဲ့တာလီအတွက်ယင်ငယ်ချ ညွေပြည့်တဲ့အတွက်ကြောင့်ဆိုင်ရှင်စင်ကြီးကလုံအပ်ကိုရောက်ချမပေးခဲ့ပါဘူးဒီဖြစ်ပြကကိုမြင်လိုက်ရတဲ့ဂျူဒီရဲ့ဘက်မှာလဲအရင်မြင်ွေသားဖကိုတနာသွားခဲ့ပြီးတော့သူကပဲဂျားတဲ့ကနေရေခဲချောင်းကိုဝေးပေးခဲ့လိုက်ရကမြေွေသားဖရဲ့ဘက်မှာလဲရေရရှိဂျူဒီကိုကျေးဇူးတင်နေခဲ့ပါတယ်အရင်မြင်ွေရဲ့နာမည်ကတော့ Nick ဖြစ်ပြီးတော့လမ်းမတွေ့ရင်ခေါ်နိုင်တဲ့ဖြစ်ချောင်းကိုလဲပြောနေခဲ့ကဒီလိုနဲ့ပဲနေကသူရဲ့သားလေးနဲ့သူအိမ်ပြန်သွားခဲ့ပါတယ်ခဏကြာတဲ့အခါမှာတော့ဂျူဒီကနေတော့ရှိနေတဲ့လမ်းကြဲကိုရောက်လာခဲ့ပြီးတော့သူတို့ကိုနှုတ်ဆက်ဖို့အတွက်လုံးနေခဲ့ကသူချိန်မှာပဲ Nick နဲ့သူရဲ့သားကခုနကရေခဲချောင်းကိုအေးဖြောနေခဲ့ကြပါတယ် ဒီတဲ့ပေါ်ထူဆာနာကနေခဲ့သားဖြစ်သူအားကားကိုကိုယ်တိုင်မောင်းသွားတာဖြစ်ပြီးတော့ဂျူဒီယားဘာမှာလည်းမတင်ကားဆိုင်နဲ့အနောက်ကနေလိုက်ကြင်းနေခဲ့ကဟိုရောက်တဲ့အခါမှာတော့ခုနကရည်ပြထားတဲ့ရေခဲကြောင်းတွေကိုအသေးလေးလေးပြန်လုံးနေခဲ့ပါတယ်9ဒေါ်လာပဲတန်တဲ့ရေခဲကြောင်းတွေကိုပြန်ပွားပြီးရောင်းစားနေခဲ့ကြတာဖြစ်ပြီးတော့ဂျားလာသမားရေခဲကြောင်းတုံးတွေကိုလည်းအခြားနည်းလမ်းများပြန်ရောင်းပြီးစီပေါ်ရေးလုပ်နေခဲ့ကြတာကဒေါ်လာ30တန်အောင်ပြန်အမြတ်ရသွားခဲ့ပါတယ်ဒီဖြစ်ပျက်ကိုမြင်သွားတဲ့အခါမှာတော့ဂျူဒီကနေကိုကိုယ်တိုင်တော်သေးခဲ့ပြီးတော့ဘာဖြစ်လို့သူကိုလိမ်ရတာလဲလို့မေးနေခဲ့ကနေခဲ့ဘာမှာလည်းတာကဂျူဒီဘီယားမျိုးကြီးရဲ့ဖြစ်နေချာဖြစ်ရှင်ဆိုပြီးတော့ပြန်ရှင်းပြခဲ့ ဂျူဒီကအစ်ကိုဒီကိစ္စနဲ့ပတ်သက်ပြီးအေးအေးယူလို့ရတယ်ဖြစ်ကြောင်းချင်းချင်းပြောဆိုနေခဲ့ပြီးတော့ဥပဒေချောင်းကိုလ ෝජ င်းနေအောင်တည်ထားတဲ့နေကလည်းတသက်တည်းအရင်ရှိမှသူ့ကိုလာဖမ်းလို့ရမယ်ဖြစ်ကြောင်းပြောခဲ့ပါဗါးဒီလိုနဲ့ပဲဂျူဒီကသူ့လို့ရတဲ့တာဝန် िणी နဲ့ပတ်သက်ပြီးမကြည်မနဲ့ဖြစ်နေခဲ့ပြီးတော့နေမအောင်တော်ဆုံးနဲ့အစင်းတိဖြစ်ခဲ့တဲ့ရဲရရှိကမျိုးကိုရောက်လာတဲ့အခါမှာတော့အနေအဆုံယဉ်နေရဲ့ဖြစ်နေခဲ့ပါဗါးတရက်မှာတော့ဂျူဒီတို့ရဲ့လက်စွမ်းပြရမယ်အချိန်ပေါ်ပါလာခဲ့ပြီးတော့ဈေးဆိုင်ထဲကနေထွက်ပြေးသွားတဲ့တကူတရက်ကိုလည်းမြင်သွားခဲ့တာအဲ့ဒီတကူရဲ့နာကိုအမြန်ပြေးလိုက်သွားခဲ့ပါဗါးကျွေးနေကြီးပဲတသက်နေတိုင်းနဲ့မျိုးလေးကြီးကိုလည်းဂျူဒီကယောက်သွား ပြေးသွားတဲ့လူသောကိုမရမကလိုက်ဖမ်းနေခဲ့ကအဲဒီတခါကျွမ်းမလေးတကောင်ကိုလည်းဂျူဒီကလမ်းကြုံဝင်ခဲ့ပြီးခက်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 လိုက်ဖမ်းပြီးတဲ့နောက်မှာတော့ဂျူဒီကလူသောကိုဖမ်းမိသွားခဲ့ပြီးတော့သူ့ရဲ့စကားရှိရာကိုလည်းခေါ်လာခဲ့လိုက်ကကိုရဘာပြစီကိုဖောက်ဆစ်ဆစ်ကြည့်လိုက်တဲ့အခါမှာတော့စက်သွန်နီ AG ဖြစ်နေခဲ့ပါတယ်။ခွာဆောင်ဖြစ်တဲ့မစ္စတာကျွေးကြီးကလည်းဂျူဒီကိုစိတ်တို့သွားခဲ့ပြီးတော့စက်သွန်နီတဲ့ AG ဝယ်ထားတဲ့တာဝန်တွေကိုလီဟင်းအောင်လုပ်ရသလားဆိုပြီးတော့ပြောနေခဲ့ကတိုလ်ချိန်မှာပဲမစ္စတာကျွေးကြီးရဲ့အခန်းထဲကိုမစ္စစ်မယ်ရီလိုခေါ်တဲ့ရှင်းကောင်ကရောက်လာခဲ့ပါတယ်။သူတိုင်ကြားထားတဲ့အမှုကိုလည်းပြင်ရှင်းပေးဖို့အတွက်တောင်းဆိုနေခဲ့ပြီးတော့ သူရဲ့ရွေးချယ်ပြတဲ့မစ္စတာဘော့ပြောင်းဆုံးသွားတာတပတ်လောက်ရှိပြီဖြစ်ကြောင်းပြောပြနေခဲ့တာမစ္စတာကျွဲ့ကြီးရဲ့ဘက်မှာလည်းသူတို့မှာဖြေရှင်းရမှုတွေနဲ့ပြည့်နေတဲ့ဖြစ်ကြောင်းကိုလည်းမစ္စစ်မယ်ရီကိုရှင်းပြခဲ့ပါဗါရယ်မစ္စတာဘော့ရဲ့ပြောင်းဆုံးမှုကိုဖြေရှင်းပေးဖို့လူဝင်အားလုံးလောက်မရှိသေးတဲ့အကြောင်း၄င်းပြောခဲ့လိုက်ပြီးတော့ဒီချောင်းကိုကြားတော့တဲ့ဂျူဒီရဲ့ဘက်မှာလည်းသူ့ကူညီပေးနိုင်တယ်ဖြစ်ကြောင်းပြောခဲ့လိုက်ကမစ္စတာကျွဲ့ကြီးရဲ့ဘက်မှာလည်းဂျူဒီကိုအချိန်နဲ့ရပ်ပေးခဲ့လိုက်ပါဗါရယ်အချိန်နဲ့အတွင်းမှာမစ္စတာဘော့ကိုအပြောင်းအလဲမတွေ့ဘူးဆိုရင်ရဲရရှီလောက်ကနေနှုတ်ထွက်ရမယ်ဖြစ်ကြောင်းပြောပြနေခဲ့တာသူတို့သူယုံကြည်နေတဲ့ဂျူဒီရဲ့ဘက်မှာလည်းမစ္စတာကျွဲ့ကြီးရဲ့ပြောစကားကို မွေကိုဦးတည်တာနာကိုလည်းဂျူဒီကချက်ချင်းသွေးခဲလိုက်ပြီးတော့မစ္စတာဘော့ပြောင်း송သွေးခဲတဲ့နောက်ဆုံးနေရာကိုလည်းကြီးခဲလိုက်တာသူသွေးသွေးနေပေအရည်ညာမအမြေခွေးလေးနှစ်ကရှိနေခဲ့ပါဗျာဂျူဒီရဲ့ဘက်မှာလည်းနေစီကိုချက်ချင်းသွေးခဲလိုက်ပြီးတော့မစ္စတာဘော့ပြောင်း송သွားတဲ့အမှုနဲ့ပတ်သက်ပြီးတော့လည်းမိခိုးအနေနဲ့စတင်မိခဲ့တာနေကရဲ့ဘက်မှာလည်းသူဘာမှမသိကြောင်းပြန်ပြောခဲ့ပါဗျာဒါပေမဲ့မစ္စတာဘော့အမြဲသွေးနေတာဖြစ်တဲ့တရားစခန်းကိုတော့သူတိတဲ့ဖြစ်ကြောင်းပြောခဲ့လိုက်ပြီးတော့ဂျူဒီကိုလည်းအဒီကိုခေါ်တာပေးခဲ့လိုက်ကမစ္စတာဘော့နဲ့ပတ်သက်တဲ့အချက်အလက်တွေအားလုံးကိုလည်းဂျူဒီကတစ်ခုမှကြန်လိုက်လက်မှသားနေခဲ့ပါနောက်ဆုံးမှတော့ဂျူဒီကတရားစခန်းဘာဝင်မျိုးနဲ့ ရှိ <noise> ုင်ရှိုင်နဲ့မျိုးရဲ့ပြက်ဘက်ကကာတင်းဆိုင်လေးကိုရောက်သွားခဲ့ကမစ္စတာပော့လိုက်ပါသွားတဲ့ကာဒစည်းကိုလည်းဂျူဒီတို့က追သွားခဲ့ပါဗါးအဲဒီကပေါ်မှာကုတ်ချစ်ထားတဲ့လက်သေးရီကိုလည်းရှာသိသွားခဲ့ပြီးတော့မစ္စတာပော့တက်ကတ်ခံလိုက်ရပြီလို့ဂျူဒီကမှတ်ချက်ပေးခဲ့လိုက်ကကာရက်ကနေထွက်ဖို့လုပ်နေတဲ့အချိန်မှာပဲဂျူဒီတို့ကိုပူလာဝဲဝင်းကြီးတွေကလာရောက်ဖမ်းဆီးသွားခဲ့ပါဗါးအဲဒီပူလာဝဲဝင်းကြီးတွေကမျိုးထဲမှာအန်ယားရှိဆုံးလူဆိုးကောင်တစ်ကောင်ဖြစ်နေခဲ့ပြီးတော့နိကရရဲ့ဘက်မှာလည်းလမ်းမပြီးရောက်လာတဲ့အချိန်ကြောင့်ရှင်ပြနေခဲ့ကသူတို့စကားပြောနေတုန်းမှာပဲအဖွဲ့ကောင်းအောင်ဖြစ်တဲ့ဘဲမောက်ကရောက်ရှိလာခဲ့ပါဗါးသူတို့ရဲ့ပိုင်ထဲကိုဝင်လာတဲ့ဂျူဒီတို့ကိုလည်းတ တက္ကအောင်းမှရှိနေတဲ့ရေခဲရေတွေကိုပြချဖို့အတွက်လုပ်နေခဲ့တာသူချိန်မှာပဲဘေမောက်ရဲ့သမီးဖြစ်သူကဂျူဒီတို့စီကိုရရှိလာခဲ့ပါဗါးကံကောင်းခြင်းတော့ဘေမောက်ရဲ့သမီးဟာဂျူဒီရင်လုံးကအကရင်ပေးခဲ့တဲ့ကျော့မလေးဖြစ်နေခဲ့ပြီးတော့ဒီຈောင်းလေးအလုံးကိုလေကျော့မလေးကသူ့ရဲ့အဖေကိုပြန်ရှင်းပြနေခဲ့ကတပြေပုလုံးနေတဲ့ဂျူဒီတို့ကိုလည်းအထချမ်းသာပေးခဲ့လိုက်ပါဗါးသူ့ရဲ့သမီးကိုအကရင်ပေးတဲ့အနေနဲ့ဂျေဆုဆချက်မှာလဲဆိုပြီးဘေမောက်ကပြောလာခဲ့ပြီးတော့ဂျူဒီရဲ့ပါမလည်းပြောင်းဆုံးတော့တဲ့မစ္စတာဘော့ရဲ့အကြောင်းကိုမင်းမြန်းခဲ့လိုက်ကသူကဘေမောက်ရဲ့အခြေဆုံးတင်ငယ်ချင်းဆိုတာကိုလည်းပြန်ရှင်းပြခဲ့ပါဗါး တကယ်မှာတော့ဘင်မောက်ကသူရဲ့တငငယ်ချင်းမစ္စတာဘော့နဲ့အလို့ိကိစ္စစကားပြောခြင်းလို့ကားနဲ့အခေါ်လှုပ်ခဲလိုက်တာဖြစ်ကြောင်းနဲ့အဲဒီကားထဲမှာပဲမစ္စတာဘော့ကဆေးရိုင်းဝင်ပြီးထွက်ပြေးသွားတဲ့ဖြစ်ကြောင်းကိုလည်းပြောပြခဲ့လိုက်ပါဗါရီတို့ကလည်းမစ္စတာဘော့ကိုကားမောင်းပေးတဲ့ကားဒရိုင်ဘာကြီးစီကိုဆက်သွားခဲကြပြီးတော့အဲဒီလုံကမစ္စတာဘော့နဲ့ဘာကိစ္စတွေဖြစ်ခဲ့ကြတယ်ဆိုပြီးမေးနေကြကသူတို့မေးနေတဲ့အချိန်မှာပဲကားဒရိုင်ဘာကပါဆေးရိုင်းနေဝင်သွားခဲ့ပါဗါတင်းလာမေးတဲ့သူတွေကိုလည်းစတင်တက်ခဲ့ခဲ့ပြီးတော့ဂျူဒီနိုင်နေရဲ့ဘက်မှာလည်းအတကုံထွက်ပြေးလာခဲ့လိုက်ရကကကောင်းဆောင်နေပဲတော်ရဲကိုဝင်ပြေးပြီးလွမြောက်လာခဲ့ပါဗါရီ ဂျူဒီတို့ကမစ္စတာကျွ आ, ေးကြီးကိုလမ်းအောင်ကြောက်ခိုင်းလိုက်ပြီးတော့သူတို့ကိုတက်ခိုက်ပွလို့နေတဲ့ဂျာတဲ့ကောင်တော်ထဲမှာရှိတယ်ဖြစ်ကြောင်းငွေလည်းပြောခိုင်းလိုက်ကမစ္စတာကျွေးကြီးတို့ရဲ့ဘက်မှာလည်းသူ့ရဲ့လူရင်းအားအကုံခေါ်ပြီးတော့တော်ထဲကိုထွက်လာခဲ့ပါတယ်ဂျူဒီတို့စီကိုရောက်သွားတဲ့အခါမှာတော့ကျွေးကြီးကအဲ့ဒီတက်ခိုက်တဲ့ဂျာကြီးကိုလိုက်ပြပုတ်တော့ပြောနေခဲ့ပြီးတော့နေကြီးဘက်မှာလည်းတော်ထဲမှာရှိတဲ့ဂျာကြီးကိုလိုက်ပြပေးခဲ့လိုက်ပါတယ်ဒါပေမဲ့သူတို့ကိုတက်ခိုက်ခဲ့တဲ့ဂျာကြီးကအဲ့ဒီမှာရှိနေတော့ပဲနဲ့မစ္စတာကျွေးကြီးတို့ကိုအလကားမှားပြီးသတင်းပေးမိလို့ဖြစ်သွားခဲ့ကဂျူဒီရဲ့ဘက်မှာလည်းရဲရစီတွေအားလုံးကိုတောင်းပန်နေခဲ့ပါတယ် నిక အကျူဒီကိုနှဲ့သိမ့်ပေးနေခဲ့ပြီးတော့သူမှလည်းစိုးရွားတဲ့ဖြစ်ပြချက်တစ်ခုရှိကြောင်းပြောပြခဲ့လိုက်ကသူငယ်ချင်းတို့ကအခြားလေးဆန်တွေကကောက်ကြည့်တဲ့မြေခွေးဆိုပြီးနေငယ်ဦးတဲ့ဖြစ်ချက်အောင်ပြောပြခဲ့ပါတယ်သူချိန်မှာပဲအကျူဒီကတခုခုသတိထားမိသွားခဲ့ပြီးတော့မြို့ပေါ်မှာတပ်ထားတဲ့ CCTV တွေအားလုံးကိုလည်းတွေ့သွားခဲ့ကသူတို့ကိုတိုက်ခိုက်ဖို့လုပ်ခဲ့တဲ့ခြေကြီးကိုအဲ့ဒီကနေရှာလို့ရတယ်ဖြစ်ချက်အောင်နေကိုပြောပြခဲ့ပါတယ်ဒီလိုနဲ့ပဲအကျူဒီတို့ကတောထဲမှာရှိနေတဲ့ CCTV ကိုပြန်ကြည့်ခဲ့လိုက်ပြီးတော့မြို့တော်ဝန်ရဲ့လူတွေကခြေကြီးကိုလိုက်ရောက်ဖမ်းဆီးသွားတယ်ဆိုတာကိုသိသွားခဲ့ကယူဒီနဲ့နေရဲ့ဘက်မှာလည်းမြို့တော်ဝန်ရဲ့အိမ်ကိုထပ်မသွားရောက်ခဲ့ပါတယ် မျိုးတော်ဝင်ရဲ့အိမ်ထဲကိုလည်းဂျူဒီတို့ကခုံးဝင်လာခဲ့လိုက်ကြပြီးတော့အထဲမှရှိနေတဲ့ထူးဆန်းတဲ့အခန်းတစ်ခန်းလေးကိုလည်းရောက်သွားခဲ့ကြကာတဲချကြည့်လိုက်တဲ့အခါမှာတော့စည်ရိုင်းဝင်နေတဲ့တလေးဆန်ဆယ်လေးကောင်းကိုတွေ့လာခဲ့ပါရဲ့အခုဂျူဒီတို့ရဲ့စကမ်းမပြဖြစ်နေတဲ့တလေးဆန်ပြသောမှုဆယ်လေးခုစလုံးကလည်းဒီမှာရှိနေခဲ့ကြတာဖြစ်ပြီးတော့ပြောသောတဲ့မစ္စတာဘော့ကပါအဲ့ဒီခန္ထဲမှာရှိနေခဲ့တာတွေ့ချိန်မှာပဲမျိုးတော်ဝင်မစ္စတာလိုင်းယွန်းကဝင်လာခဲ့ပါရဲ့ဒီတလေးဆန်တွေအားလုံးကဘာလို့စည်ရိုင်းဝင်ကြရလဲဆိုပြီးမျိုးတော်ဝင်ကစစ်ဆေးနေခဲ့ပြီးတော့ဂျူဒီရဲ့ဘက်မှလည်းသူ့ရဲ့ဖုန်းနဲ့အားလုံးကိုမှတ်တမ်းတင်ထားခဲ့လိုက်ကခေါင်းဆောင်ဖြစ်တဲ့မစ္စတာကျွဲကြီးကိုလည်းထပ်မံဖုန်းခေါ်ခဲ့ပါ ညတမ်းမှာရှိတဲ့ယေရီအလုံးကမစ္စတာလိုင်းယွန်းရဲ့အိမ်တော်ကိုရောက်ရှိလာခဲ့ပြီးတော့လိမ့်ဆန်နေတဲ့အလုံးကိုပြန်ပေးဆဲမှုနဲ့ဖမ်းဆော့သွားခဲ့တာကမစ္စတာလိုင်းယွန်းရဲ့ဘက်ကလည်းသူကစိတ်ယောင်မှုနေတဲ့လိမ့်ဆန်နေတဲ့အလုံးကိုထိန်းသိမ်းဆော့ချောက်ပေးဖို့လုပ်နေတာဖြစ်ကြောင်းပြောပြခဲ့ပါတယ်။တစားတဲမှာပဲသူတို့ဘီယာမျိုးတွေကလည်းထုတ်တယ်ရင်းကပြန်သွားခဲ့ပြီးတော့တားရဲလိမ့်ဆန်တွေကသဘာဝကိုစံကျင်ပြီးစိတ်ယိုင်းနေပြန်ဝင်လာတယ်ဆိုတာကိုလည်းတီးသားခဲ့ကြကသူတို့ဘီယာမျိုးကလည်းအဲ့ဒီချိန်ကစာပြီးစုမှုတွေဖြစ်လာခဲ့ပါတယ်။အခြားလိမ့်ဆန်တွေကစင်တန်းခွဲခြားမှုတွေပြုလုပ်လာခဲ့ပြီးတော့တားရဲလိမ့်ဆန်တွေဆိုရင်မတူတူလိုအောင်ဆက်ဆန့်လာခဲ့ကြကအဲ့ဒီ ကျူဒီကသူ့ရဲ့လူရဲ့ကြောင့်အခုလိုဖြစ်သွားတာဆိုပြီးသူ့ကိုယ်သူအပြစ်တင်နေခဲ့ပြီးတော့ရဲရစီဘွားကနေပါနှုတ်ထွက်ပြီးနေမျိုးကိုပြန်သွားခဲ့တာ။ဟိုရောက်တဲ့အခါမှာတော့ဆေးရမ်းဝင်သွားတဲ့တားကောက်နေတဲ့အကြောင်းရင်းကိုသူ့ရဲ့မိဘတွေကနေစစ်ဆေးပြီးသွားခဲ့ပါတယ်။ခဲယောင်ပန်းလိုခေါ်တဲ့အစိမ်းပန်းတစ်မျိုးနဲ့ထိသွားမှဆိုရင်တားရဲလိမ့်ဆိုင်ရတာမကဘဲသူတို့လိုမျိုး UI ဆားတဲ့ယုံနေတောင်ဆေးရမ်းဝင်သွားနိုင်တယ်ဖြစ်ကြောင်းပြောပြနေခဲ့တာ။ကျူဒီရဲ့ပါမှာလည်းသူတို့လူသွားတဲ့အခြေဆက်တစ်ခုကိုပြန်ရှာတွေ့သွားခဲ့ပါတယ်။သူရလာခဲ့တဲ့အခြေလက်တွေအားလုံးကိုလည်းကျူဒီကနေကိုပြန်ပြောပြခဲ့ပြီးတော့ဆေးရမ်းဝင်တဲ့လိမ့်ဆိုင်အလုံးဟာခဲယောင်ပန်းရဲ့အစိစ်ကိုမိလို့ဖြစ်ရတာဆိုပြီးတော့လည်းရှင်းပြနေခဲ့တာ။ နေကြပါမလားသူနေတည်တဲ့လူလែងိုင်းတွေကိုဆက်သွဲကြည့်ခဲ့လိုက်ပါရယ်ခဲယောင်ပန်းတွေကိုလိုက်ဝင်နေတဲ့တူးကြီးဒီကောင်ရှိတဲ့ဖြစ်ကြောင်းနေခဲ့လူတွေကပြပြောပြခဲ့ပြီးတော့အခုမြင်ရောက်ရထားမှုလာရှိတဲ့ဖြစ်ကြောင်းကိုလည်းပြပြခဲ့လိုက်ကနေတဲ့ဂျူဒီရဲ့ဘက်မှာလည်းအဲ့ဒီတူးကြီးရှိတဲ့နေရာကိုတို့ခဲ့ကြပါရယ်ဟိုရောက်တဲ့အခါမှာတော့တူးကြီးကခဲယောင်ပန်းတွေကိုတရားမဝင်ဆိုင်ပြုံးနေခဲ့ပြီးတော့အဲ့ဒီပန်းကနေရလာတဲ့အစီဒီကိုလည်းကြီးစံဖြစ်ပြောင်း lain နေခဲ့ကဒီဒီကံနဲ့ထည့်တဲ့သူကဆယ်ရိုင်းဝင်သွားနိုင်မဲ့ဖြစ်ကြောင်းကိုလည်းတူးကြီးကပြောပြနေခဲ့ပါရယ် တူဂျီရဲ့အထဲမှာလည်းသူ့ကိုခိုင်းနေတဲ့လူစုတယောက်ကထမ်းမှရှိနေခဲ့ပြီးတော့ဂျေဒါလူစုဖြစ်သူ့ကို ng ပြိလက်စံနေအားလုံးကိုစေိုင်းရိုင်းဝင်အောင်လောက်ခိုင်းနေခဲ့ကဂျူဒီရိုးရဲ့ဘက်မှာလည်းဒီချောင်းနေအားလုံးကိုခိုးနာထောင်နေခဲ့ပါရယ်။ရထားထဲမှာရှိနေတဲ့တပ်တွေတို့ချို့ကိုလည်းဂျူဒီတို့ကခိုးယူလာခဲ့လိုက်ပြီးတော့တူဂျီစီကနေထွက်ပြေးလာခဲ့လိုက်ကဂျူဒီရဲ့ခေါင်းဆောင်ဖြစ်တဲ့မစ္စတာကျွဲကြီးကိုလည်းလှမ်းပြီးတော့အကြောင်းကြားခဲ့ပါရယ်။သူတို့စီမှာအဓိကတပ်တွေရှိနေတဲ့အဖြစ်ကြောင့်လန့်ပြောခဲ့လိုက်ပြီးတော့မြို့တော်ခမ်းမတဲ့ကိုယူသားပေးဖို့အတွက်လုံနေခဲ့ကတူဂျီမှာပဲဒုတိယမျိုးလို့ဝင်းဖြစ်တဲ့သူ့မှလည်းမစ္စစ်ဘဲကဂျူဒီရိုးရဲ့အနောက်ကနေယောက်လာခဲ့ပါ သူကနေတစင်းမျိုးတော့ခံပါတယ်ကိုယူလာပေးပေမယ့်ပြေချောင်းပြောနေခဲ့တာဒီစကားကိုကြားတော့တဲ့ဂျူဒီရဲ့ဘက်မှာလဲမေစစ်ဘဲကိုစတဲ့တန်းတရားဝင်လာခဲ့ပါတယ်မေစစ်ဘဲကဘာလို့ဖြစ်ပြီးဒီကိုရောက်လာတာလဲလို့မေးနေခဲ့ပြီးတော့ဂျူဒီရဲ့လက်ထမရှိနေတဲ့တိတ္တာကိုလဲအတင်းလုယူဖို့အတွက်ကြိုးစားနေခဲ့တာဖြစ်ပြတဲ့အားလုံးကိုကြည့်ပြီးတဲ့အခါမှာတော့အဓိကဒီဟခန်းကသုံးပါလိမေစစ်ဘဲဆိုရာဂျူဒီတို့ကတီးသွားခဲ့ပါတယ်မေစစ်ဘဲရဲ့လက်ကနေချက်ချင်းထွက်ပြေးလာခဲ့လိုက်ပြီးတော့မျိုးတော်ခမ်းမစီကိုမယောင်ယောင်သွားနေခဲ့ကြတာကကံဆိုးဆိုးနဲ့ပဲဂျူဒီရဲ့လက်ထမရှိနေတဲ့တိတ္တာကမေစစ်ဘဲရဲ့လက်ထဲကိုရောက်သွားခဲ့ပါတယ် ဂျူဒီရဲ့ဘေးနားမှာရှိနေတဲ့နစ်ကိုလည်းခဲယောင်ကြည့်တဲ့လှမ်းပြခဲ့လိုက်ပြီးတော့စိတ်ဟိုင်းဝင်သွားအောင်လှောက်ခဲ့လိုက်ကဂျူဒီရဲ့ဘက်မှလည်းနစ်ရဲ့လက်ကနေအထမံထွက်ပြေးရပါတော့တယ်အမှန်တကယ်တော့တိုးမလီမစ္စစ်ရဲ့အဇူတိုပီးယားမျိုးကြီးရဲ့အสิ้นတမတ်ချက်တွေကိုသဘောမကျတာကြောင့်မို့လို့အခုလိုမျိုးစူပူအောင်လှောက်လိုက်ရတာဖြစ်ကြောင့်ရှင်မြနေခဲ့ကသူ့ချိန်မှာပဲစိတ်ဟိုင်းဝင်တဲ့နစ်ကပြန်ကောင်းသွားခဲ့ပါတယ်တကယ်လည်းမတော့နစ်ကတနနယ်ထက်ကခဲယောင်ကြည့်ဆံကိုဘလူးဘယ်ဒီအသင်းနဲ့လဲထားခဲ့တာဖြစ်ပြီးတော့အခုလိုမျိုးမစ္စစ်ရဲ့ဝင်ခံစကားတွေကိုကြားချင်လို့ချိန်ဆနေခဲ့ကသူရဲ့ပစက်ကနေဝင်ခံလာပြီးတဲ့နောက်မှာတော့ဂျူဒီနဲ့နစ်ကသူတို့ရဲ့တပြုတ်ဆောင်မှု နောက်အနေရလာတဲ့မစ္စဆွဲ့ကြီးတို့ကလည်းပြင်ပနဲ့အားလုံးကိုကြားသွားခဲ့ပြီးတော့အထိကလူစုဖြစ်တဲ့မစ္စဘဲကိုလည်းဖန်ခေါ်သွားခဲ့ကြကဂျူဒီတို့ရဲ့ဘက်မှာလည်းတည်ငါးဆင်းနေပွဲတစ်ခုကိုအမြန်လေးပြုလုပ်ခဲ့လိုက်ပါတယ်။မျိုးရက်ကသူတို့အားလုံးကိုလည်းပြင်ပနဲ့အားလုံးပြောပြခဲ့ပြီးတော့ခင်ယောင်းပန်းကျော်ခနစိတ်ယိုင်းဝင်သွားတာဖြစ်ကြောင်းပြောပြနေခဲ့ကနောက်တဲ့ဘသူမှစိတ်ယိုင်းဝင်တော့မှမဟုတ်ကြောင်းကိုလည်းပြန်ပြောပြခဲ့ပါဗါးဇလိုင်းရဲ့နောက်ဆုံးမှာတော့ဂျူဒီတို့ပြည့်ရမျိုးကိုမစ္စလိုင်ယွန်ကပဲအပြောင်းအလဲအ ෝජ ထုတ်သွားခဲ့ပြီးတော့အမှုမှန်ကိုဖော်ထုတ်ပြတဲ့ဂျူဒီတို့ကိုလည်းဂုဏ်ပြုပေးနေခဲ့က မြေဂိုလီနဲ့ဂိုလေးကျူဒီကသူ့ရဲ့ပါရနာဖြစ်ခန့်ခဲ့လိုက်ပါတယ်ဇူໂດဗီယာမြို့တော်ကြီးဟာအရင်ကတည်းကပြန်ဆင်ပြေသွားခဲ့ပြီးတော့လိမ့်ဆန်နေကိုခွဲခြားဆက်သက်နေတဲ့အရာကြီးကလည်းပြောက်ခွဲသွားခဲ့တာပျော်ရှင်တော်နဲ့ပဲဇန်လင်းလေးကဒီညမှာပြီးဆုံးသွားခဲ့ပါတယ်အခုတင်ဆက်ပေးသွားတဲ့ဇန်လင်းလေးကိုကြိုက်နှစ်သက်တယ်ဆိုလို့ရှိရင်တော့ Like လောက်ခဲ့ဖို့နဲ့တောင်းဆိုလိုက်ပါတယ်နောက်ထပ်ပြီးတော့သင်တန်းတီးပုတ်ကတော့ Subscribe လုပ်ဖို့နဲ့တောင်းဆိုလိုက်နိုင်အောင်လည်းအကောင်းဆုံးလေးတွေကိုပါဆက်တင်ကြပါသေးလို့ဆွိတောင်းပေးလိုက်ပါတယ်